မင်္ဂလာပါရှင်2024ခုနှစ်အော်တိုဘာလ5ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မမှုပါရှင်မြောက်ဩကလာမှာမရိမှုဖြစ်ပွားပါတယ်ဒါကိုစကစလက်အောက်ခံရက်ကြီးအုပ်ချုပ်ရေးမှုကငွေပေးကြေးအခိုင်ပြီးမရိတရခံကိုလည်းကယ်ထုတ်လိုက်တယ်လို့သိရပါတယ်လာရှိုးမြို့နယ်ရမခကိုပြန်သိမ်းဖို့စစ်ရှုံးကောင်စီကစစ်ရေးပြင်ဆင်ခိုင်းနေပြီးအဲ့ဒီနယ်မြေတွေကိုပြန်ရယူမယ်လို့မင်းအောင်လှိုင်ကညွှန်ကြားနေပြန်ပါတယ်ကချင်မှာစစ်ကောင်စီတပ်စခန်း220ကျော် KIA ကတင်ပိုက်ထားပါတယ်ချင်းမိုင်ဒုတိယအကြိမ်ရေကြီးမှုတွင်မြန်မာအများစုရေဘေးတင့်နေပြီးအထောက်ထားမဲ့မြန်မာနိုင်ငံသားတွေပုံမိုအခက်ကြုံတွေ့နေရပါတယ်ရှင်ဒီသတင်းတွေနဲ့အတူဒီကနေ့နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်တိုင်းမြောက်ဩကလာပမြို့နယ်မြောက်ဩကလာမှာမရိမှုဖြစ်ပွားတာကိုရက်ကွက်အုပ်ချုပ်ရေးမှုကရော်ကျေးပေးအမှုကြေးအေးခိုင်းပြီးတရားခံကိုကယ်ထုတ်မှုဖြစ်ပွားတယ်လို့သိရပါတယ်မြောက်ကလာအမတ်နေ့ရက်ကွက်သူမာလာလေးလံတွေနေထိုင်တဲ့ကြော်စွာဆိုသူကမြောက်ကလာတရက်ကွက်အမျိုးသမီးတဦးကိုမရိမှုကျူးလွန်ခဲ့တာလည်းဖြစ်ပါတယ်အဲ့ဒီနောက်မှာသက်ဆိုင်ရာကိုတိုင်ကြားတဲ့အတွက်တရားခံကြော်စွာကိုအမှုဖွင့်ဖမ်းဆီးခဲ့ကြပါတယ်ဒါပေမဲ့အမတ်နေ့ရက်ကွက်အုပ်ချုပ်ရေးမှူးထွန်းထွန်းဦးကမရိမှုကိုရော်ကျေးပေးပြီးကြေအေးဖို့ကျူးလွန်ခံရတဲ့သူတွေကိုဖိအားပေးချင်းချောက်တယ်လို့လည်းသိရပါဗျ။အဲဒီနောက်ရော်ကျေးပေးပြီးအမှုကိုပိတ်သိမ်းကတရားခံကြော်စွာကိုအာမခံဖြစ်ခေါ်ထုတ်ပြီးကယ်ထုတ်ခဲ့တယ်လို့လည်းသိရပါဗျရှင်။မရင်းတရားခံကြော်စွာနဲ့နှစ်ရက်ကွက်အုတ်ကြီးကတောက်ဖို့တောက်ဖက်အပေါင်းသင်းမော်အဲ့ဒီတော့အုတ်ကြီးထွထွန်းဦးကကျူးလွန်ခံရတဲ့မိသားစုကိုဖိအားပေးချင်းချောက်ပြီးတော့ရော်ကျေးယူခိုင်းတယ်။ပြီးတော့အမှုကိုပိတ်ဖို့လုပ်ပြီးတရားခံကြော်စွာကိုအာမခံနဲ့ထုတ်သွားတယ်အုတ်ကြီးနဲ့လူမိုက်တွေကအဲ့လိုထင်ရဆိုင်နေတော့ပြည်သူတွေမှာကုရကေရမဲ့ပါပဲလို့ဒေသခံတအုပ်ကပြောပါတယ်။မြောက်ကလာနေရက်ကအုတ်ချုပ်ရေးမှုရုံးမှအုတ်ချုပ်ရေးမှုထွထွန်းဦးသည်စစ်တပ်အတွက်အဓိကအလုပ်လုပ်ပေးနေသူဖြစ်ပြီးစစ်ကောင်စီအတွက်စစ်သားစုဆောင်ရာတွင်လည်းအလွန်တက်ကြွစွာဆောင်ရွက်သဖြင့်စစ်ကောင်စီရဲ့မျက်နှာသာပေးမှုကိုရယူထားသူဖြစ်ကြောင်းစစ်ကောင်စီ၏ကြောထောက်နောက်ခံမှုဖြင့်ပြည်သူတွေအပေါ်နိုင်ကျင့်ဆိုးသွမ်းနေသူလည်းဖြစ်ကြောင်းသိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကျန်းဖတ်စစ်ရှုံးကောင်စီကလာရှိုးနဲ့အရှင်းမြောက်တိုင်းစစ်ဌာနချုပ်ကိုပြန်လည်တိုက်ခိုက်သိမ်းပိုက်ရန်စစ်စင်ရေးပြင်ဆင်နေပြီးမကြာမီထိုးစစ်တွေစတင်တော့မည်ဖြစ်ကြောင်းနေပြည်တော်စစ်ဘက်သတင်းရင်းမြစ်ကပြောဆိုထားပါတယ်။စတင်မှာတရက်နေ့မှစတင်၍ကျန်းဖတ်မင်းအောင်လှိုင်ဦးဆောင်နဲ့ရန်တိုင်းမင်းစစ်စင်ရေးအရာရှမ်းပြည်နယ်မြောက်ပိုင်းဒေသတွင်ပထမဆုံးပြန်လည်သိမ်းယူရန်ညွှန်ကြားခံရသည့်နေမြီမှာလာရှိုးနဲ့ရှမ်းမခတိုင်းစစ်ဌာနချုပ်ဖြစ်တယ်လို့ဆိုပါတယ်။လာရှုနဲ့အရှင်းမြောက်တိုင်းစစ်ဌာနချုပ်ကိုပြန်လည်သိမ်းပိုက်ရန်စစ်ရုံးမှညွန်ကြားချက်များထွက်ရှိလာနေကြောင်းလက်တလောတန်ရန်နဲ့မိုင်းရဲမြို့များဘက်မှစစ်ကောင်စီအင်အားဖြစ်တင်းနေသလိုလာရှုကိုပြန်လည်တိုက်ခိုက်သိမ်းပိုက်ချိန်မှာစစ်ကူနဲ့ထောက်ပို့များပေးပို့နိုင်မဲ့အ мян ဆုံးနဲ့အလွယ်ကူဆုံးလမ်းကြောင်းကိုလည်းရှာဖွေကာလုံခြုံရေးတိစောက်ခိုင်းနေကြောင်းရန်တိုင်းမင်းစစ်စင်ရေးနဲ့ပတ်သက်ပြီးညွန်ကြားချက်များစွာစစ်ကောင်စီထိပ်ပိုင်းကပေးနေကြောင်းသိရပါတယ်လာရှိုးနဲ့ရမခကိုပြန်လည်တိုက်ခိုက်သိမ်းပိုက်မဲ့စစ်စင်ရေးမှာမင်းအောင်လှိုင်ကိုယ်တိုင်ဦးစီးဦးဆောင်ပြုလုပ်နေပြီးအမှန်တကယ်မြေပြင်မှာထိုးစစ်များစတင်ချိန်စစ်ကူနဲ့ထောက်ပို့အင်အားကိုရှမ်းပြည်နယ်အရှေ့ပိုင်းနဲ့တောင်ပိုင်းမှာအ мян ဆုံးနဲ့အလွယ်ကူဆုံးအ धिक ထောက်ပို့ရန်စီစဉ်ထားကြောင်းသိရပါတယ်။ယခုအော်တိုဘာလတွင်ပြည်သူစစ်မှုထံအပတ်စဉ်၄တင်တန်းဆင်းရန်ရှိနေပြီးတင်တန်းဆင်းစစ်အင်အားများစုမှလာရှိုးနဲ့ရမခကိုပြန်သိမ်းယူရင်းစစ်စင်ရေးအတွက်အများဆုံးပါဝင်ရန်ရှိနေကြောင်းပြောဆိုထားပါတယ်ရှင်ဆက်လက်ပြီးကချင်ပြည်နယ်မှာမလဆန်းကစတဲ့စစ်စင်ရေးအတွင်စစ်ကောင်စီတပ်စခန်း220ကျော်ကိုတင်းယူထားတယ်လို့ကချင်လွတ်မြောက်ရေးတပ်မတော် KIA တာဝန်ရှိသူကပြောပါတယ်ချီဖွေမြို့နယ်ကချီဖွေပန်းဝါလမ်းပိုင်းမှာရှိတဲ့7မိုင်ပြည်သူစစ်စခန်းကိုအော်တိုဘာ3ရက်နေ့ကတင်းယူထားပြီးအခုဆိုရင်တပ်စခန်း220ကျော်အထိတင်းယူနိုင်ခဲ့တယ်လို့ KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်မနေ့ကချီဖွေကနေ7မိုင်ဂိတ်စခန်းသိမ်းတာတော့ရှိပါတယ်ပြည်သူစစ်စခန်းဖြစ်ပါတယ်မှတ်လား9ရက်နေ့ကနေအော်တိုဘာလ4ရက်နေ့အထိဆိုရင်တော့စခန်းကြီးစခန်းငယ်ကာကင်အလုံးပေါင်းလိုက်ရင်220ကျော်ရှိပါပြီအော်တိုဘာ2ရက်နေ့မနက်ပိုင်းကမြေရှားတပ်ထုထွက်တဲ့ဆော့လော်မြို့ကို KIA နဲ့ပူးပေါင်းတပ်တွေကသိမ်းပိုက်ထားခဲ့တယ်လို့စက်တင်ဘာ30ရက်နေ့ကလည်းကချင်အထူးဒေတာတစ်ထဲက
ချီဖွေမြို့နယ်ကိုထိန်းချုပ်ထားပြီးလို့ KIA နဲ့ဒေသခံတွေက RFA ကိုပြောထားတာတွေ့ရပါတယ်ရှင်2024နှစ်စံပိုင်းကစပြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကမဘိန်းမြို့လာလွယ်ကျဲဒေါဖုံရံမြို့တစ်စင်ပေါ်အင်ဂျန်ရံစွန်ပရာဘွန်ချီဖွေဆော့လောစတဲ့မြို့ဆယ်မြို့ကို KIA နဲ့ပူးပေါင်းတပ်တွေကတင်ပိုက်ထားပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ထိုင်းနိုင်ငံချင်းမိုင်မြို့မှာယခုအော်တိုဘားလဇန်ပိုင်းမှာရေကြီးမှုတွေဖြစ်ပွားနေပြီးချင်းမိုင်မှာနေထိုင်တဲ့မြန်မာအများစုရေဘေးသင့်နေကြောင်းသိရပါဗျ။ပထမအကြိမ်ကစက်တင်ဘာလ24 25လောက်မှာရေကြီးတာကရေတက်ပေမဲ့ကျွန်တော်တို့ SR ကွန်ဒိုဘက်ကိုရေမရောက်ခဲ့ဘူး။အခုဒီနေ့မှနဲ့ကြတော့ SR ကွန်ဒိုအောက်မှာကားဘိန်းတွေမြုပ်တဲ့အထိရေကရောက်လာတယ်။အမြင့်နေရာတချို့အထိပါရေဝင်လာတာပထမအကြိမ်ထက်ရေကြီးတာများသလိုဧရိယာလည်းကျဲတယ်ဘလို့လောက်ရမလဲမသိဘူးအပြင်ကိုကြည့်လိုက်ရင်လည်းရေတွေဖွေးနေတာပဲကွန်ဒိုခလနာမှာနေတာမို့အစားအသောက်နဲ့ရေရဖို့တော့အပြင်ထွက်လို့မရဘူးလို့ချင်းမိုင်အစာကွန်ဒိုမှာနေထိုင်တဲ့မြမတအူးကပြောပါတယ်ရှင်ချင်းမိုင်မှာနေထိုင်ကြတယ်မြမတွေတဲကတရားဝင်နေထိုင်ခွင့်အထောက်အထားလက်မှတ်မရှိပဲနေထိုင်သူတွေမှာရေဘေးတင့်နေချိန်ပို၍အခက်ခဲဖြစ်နေတယ်လို့တရားမဝင်နေထိုင်တဲ့မြမတချို့ကပြောပါတယ်ကိုကစကားလဲမတက်အကူညီလဲမတောင်းရဘူးနေတာကလည်းလက်မှတ်မရှိတော့ရဲရောထိုင်းမှန်သမျှကြောက်ရတာပုံမှန်ဆိုရင်အပြင်တိတ်မထွက်ဘူးအခုရေကြီးတော့လက်မှတ်မရှိတော့ရေကြီးတာလဲကြောက်ရရဲဖမ်းခံရမှလဲကြောက်ရတယ်လို့ချင်းမိုင်မြို့တွင်နေထိုင်တဲ့အထောက်ထားမဲ့မြမစီဒီယန်တအူးကပြောထားပါတယ်ရှင်ဒီကနေ့နေ့လယ်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင Tribute this artist, give you a bow, peace and happy.
ya ni nai ngai no go to sit ya ni